2023ခုနှစ်ဇန်နဝါရီလ4ရက်နေ့မှာကြာရောက်မဲ85နှစ်မြောက်ဆယ်ရတုလက်ရည်နေအခမ်းအနားတွင်ကရင်ပြည်နယ်ကိုစားပြုတွားရောက်ဖျော်ဖြေတင်ဆက်မိဒေါ်ရောင်ဖူးကျော်ဆက်အဖွဲ့အားကရင်ပြည်နယ်အစိုးရအဖွဲ့ဝန်ကြီးချုပ်မှတွေ့ဆုံ၍ထောက်ပံ့ငွေများပေးရတဲ့အခမ်းအနားကိုယမန်နေ့မွန်လွယ်3နာရီခန့်ကပြည်နယ်အစိုးရအဖွဲ့ယုံစီဝေးခမ်းမ၌ကျင်းပပြုလုပ်ခဲ့ပါသည်သောဒေါ်ရောင်ဖူးကျော်ဇက်အဖွဲ့မှဇက်အဖွဲ့ဝင်များကပြည်내ဝန်ကြီးချုပ်နှင့်အစိုးရအဖွဲ့ဝင်များအားတဦးချင်းတွေ့ဆုံမိတ်ဆက်ကြပြီးကရင်ပြည်내ဝန်ကြီးချုပ်ကနိုင်ငံတော်၏နေထူနေမြဖြစ်သော85နှစ်မြောက်ဆယ်ရတုလွတ်လပ်ရေးနေ့အခမ်းအနားတွင်ကရင်ပြည်내မှာဒေါ်ရောင်ဖူးကျော်ဇက်အဖွဲ့တွားရောက်ဖျော်ဖြေခွင့်ရတဲ့အတွက်အထူးဂုဏ်ယူဝတ်မြောက်ပါကြောင်းကျမ်းမာရေးကိုအလေးထား၍စီစနစ်တကျဖြင့်ကရင်ပြည်내၏ဂုဏ်ကိုထိမ့်သိမ့်မြှင့်တင်ကြစီလိုကြောင်းမြမရိုးရာယဉ်ကျေးမှုကိုဆက်လက်ထိမ့်သိမ့်ဖော်ထုတ်၍အစွမ်းကုန်မြှင့်တင်နိုင်ရေးကြိုးပမ်းဆောင်ရွက်ကြရမှာဖြစ်ကြောင်းနောင်လာမည့်မျိုးဆက်များတို့လည်းလက်ဆင့်ကမ်းပေးသွားကြစေလိုကြောင်းကရင်ပြည်နယ်အစိုးရအဖွဲ့အနေဖြင့်အခက်အခဲများလိုအပ်သည့်များကိုလည်းကူညီထောက်ပံ့မှုများဆောင်ရွက်ပေးသွားမှာဖြစ်ကြောင်းပြောကြားခဲ့ပါသည်ဒီနောက်မှာတော့ကရင်ပြည်နယ်ဝန်ကြီးချုပ်ကဒေါ်ရောင်ဖူးကျော်ဇက်အဖွဲ့အားငွေကျပ်သိန်း20ကိုထောက်ပံ့ပေးအပ်ရာဒေါ်ရောင်ဖူးကျော်နေကောင်းဆောင်မိသမီးတို့ကလက်ခံရယူခဲ့ပြီးဇက်အဖွဲ့မှတာဝန်ရှိသူတဦးကကျေးဇူးတင်စကားပြန်လည်ပြောကြားခဲ့ပါတယ်မြန်မာနိုင်ငံသဘင်အစည်းအရုံးဘဟုနှင့်ကရင်ပြည်နယ်သဘင်အစည်းအရုံးတို့၏စီမံခန့်ခွဲမှုအောက်တွင်ရှိသောဒေါ်ရောင်ဖူးကျော်ဇက်အဖွဲ့သည်နေပြည်တော်လေဟာပြင်ကဆက်ရုံ၌နိုဝင်ဘာလ25ရက်နေ့မှ28ရက်နေ့အထိကျင်းပမည့်85နှစ်မြောက်ဆယ်ရတုလွတ်လပ်ရေးနေ့ဖျော်ဖြေရေးအစီအစဉ်တွင်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌအပါအဝင်နိုင်ငံတော်အကြီးအကဲများနှင့်ပြည်သူများအားတွားရောက်ကားပြဖျော်ဖြေတင်ဆက်သွားမည်ဖြစ်ပြီးဇက်တီထောင်သူဇက်စရာမင်းသားမင်းသမီးလက်ထောက်မင်းသားမင်းသမီးဟာနာလူရှင်တော် TY အဖွဲ့မိတ်ဆက်စရာဒီဇိုင်နာအပါအဝင်35ဦးတွားရောက်ဖျော်ပြမှာဖြစ်ကြောင်းသိရှိရပါတယ်ဒီသတင်းကိုခရိုင်ပြန်ဆက်ကရိုက်ကူးပေးပို့တာဖြစ်ပါတယ်